စစ်ကောင်စီလက်ထက်မှနိုင်ငံနဲ့အိမ်အလုံးရေ4000နီးပါးမိရှို့ဖျက်ဆီးခံခဲ့ရတယ်လို့ဒေတာဖော်မြန်မာဖွဲ့ကထုတ်ပြန်ထားပါတယ်။ဆီယနာသိန်းကာလအတွင်းစစ်ကောင်စီတပ်နဲ့သူရဲ့လက်အောက်ခံဖွဲ့စည်းတွေရဲ့မိရှို့ဖျက်ဆီးမှုတွေကြောင့်အရက်သားပြည်သူတွေရဲ့နေအိမ်ပေါင်း4000နီးပါးပျက်စီးဆုံးရှုံးခဲ့ရပါတယ်။အဲ့ဒီအထက်မှာစကိုင်းတိုင်းကနေအိမ်ပေါင်း 28,000 ကျော်နဲ့အများဆုံးမကွေးတိုင်းက 8,000 နီးပါးနဲ့ဒုတိယအများဆုံးချင်းပြည်နယ်က 1,500 နီးပါးနဲ့တတိယအများဆုံးဖြစ်ပါတယ်။ဒီလိုမိရှုခံရတာနဲ့ပတ်သက်ပြီးလိုက်လံကူညီပေးနေတဲ့စကိုင်းတိုင်းဒေသခံတယောက်ကအခုလိုပြောပါတယ်။ပထမအချက်ကကျွန်တော်တို့ကိုအကြောက်တရားသွင်းတာပေါ့နော်ခက်ခဲမထောက်ပံ့နိုင်အောင်ကျွန်တော်တို့ကိုအကြောက်တရားသွင်းနေဒီသူတွေကိုလက်ခံလို့ရှို့တာမျိုးအရင်တုန်းကတော့ရှို့ခဲ့တာပေါ့နော်နောက်အချက်ကကျတော့ခဏပဲကျွန်တော်တို့တော်လိုင်းကြီးမှာကျွန်တော်တို့မပါဝင်အောင်မိသူနဲ့ဒီ PDF နဲ့ရာမှာတွေးခွဲတဲ့အချက်မျိုးမထောက်ပံ့နိုင်အောင်အဲ့ဒီရိတ်ခါဓာမိုးတွေပေါ့နော်ဖြတ်တောက်တာမျိုးပေါ့နော်ဓာမိုးတွေလက်မခံနဲ့လက်ခံနေစဉ်ကျွန်တော်ကိုရှို့မှာပဲပေါ့နော်တက်ပြင်းမှာဓာမိုးတွေဒီလိုကဒီအပိုင်းတွေနဲ့လည်းကျွန်တော်တို့မြင်ပါတယ်ဟုတ်တက်တက်မဲ့ဟိုထိလိုက်တာဘယ်သူဖြစ်ရလဲမိသူကိုထိလိုက်တာအဲမိသူကဖြစ်နေပေါက်ဖွာလာတဲ့ PDF ဖြစ်တဲ့တည်းသူကဒီမိသူကိုအရင်ကဖြတ်တာပေါ့နော်အင်းတွေရွာတွေကိုမိရှို့တာကဘလို့ပြူဟာမြောက်လဲဆိုတာနဲ့ပတ်သက်ပြီးကချင်လွတ်လပ်ရေးအဖွဲ့ KIO ရဲ့တည်င်းနဲ့ပြန်ချရေးတာဝန်ခံဘုံမူကြီးနော်ဘူးကလည်းအခုလိုပြောပါတယ်ဒီကောင်စီကတော့အခုမှအဲ့လိုမျိုးတွေလုပ်တာမဟုတ်ဘူးအလုံးတည်ပဲအာတို့ကအမေရိကန်ပီဒူလူထုရဲ့ဥယျင်တွေကိုပေါ့နော်အဲအကုန်လုံးတို့ရောမြင်းရှုတာဒါကတော့တို့ရောပြုခါတစ်ခုပါဘာကြောင့်လဲဆိုတော့ကျွန်တော်တို့လက်နဲ့ကြဲတယ်တဲ့ကျွန်တော်တို့ဒေါ်လာရဲ့ဖွဲ့စည်းတွေကိုထောက်ပံ့ပေးတယ်တဲ့နောက်မှာကိုငင်ပံ့ပိုးပေးတဲ့ကြောထောက်နောက်ခံလုပ်တော့ပီဒူလူထုဆိုမှတို့ရောဆွဆွဲထားတယ်အဲ့တော့ကျွန်တော်တို့ဒီဒေါ်လာရဲ့နေမြေမှာရှိတဲ့ပီဒူလူထုအားလုံးကိုလည်းတို့ရောရန်တို့ပဲတတ်မှတ်တာအဲ့ဒါကြောင့်ပီဒူလူထုပဲဖြစ်ဖြစ်ဘာပဲဖြစ်အမပြောမယ်ဆိုလို့ကျွန်တော်ကချင်မှာလဲပြည်သူလူထုကိုလည်းတို့ရောရန်သူကတ်မှတ်တာအဲကြောင့်ဖြူဟာတစ်ခုအနေနဲ့ပြည်သူလူထုရဲ့ဥယျင်တွေကိုယွာတွေကိုယွာလုံးချွတ်ချွတ်မြင်းရှုတာဖြစ်တယ်လို့ကျွန်တော်ကစွပ်စွဲလို့ပါတယ်ကျွန်တော်သုံးသပ်လို့ပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ကချင်ပြည်နယ်ထဲမှာတော့နေအလုံးရေ400ကျော်မိရှုဖြစ်စည်းခံခဲ့ရတယ်လို့ Data for Myanmar အဖွဲ့ကဆိုပါတယ်ကချင်ပြည်နယ်ထဲမှာဆိုရင်နေအိမ်တွေရက်ရွာတွေမိရှုခံနေရတာကအခုမှမဟုတ်ပါဘူးစစ်အစိုးရခေအဆက်ဆက်မှာကြုံခဲ့ရတာဖြစ်တယ်လို့ပုံမူကြီးနော်ဘူးကပြောပါတယ်ဒီလိုလုပ်နေတဲ့အတွက်တော်လန်ကြီးအရှင်ကရော့ကျမသွားဘူးလို့ပုံမူကြီးနော်ဘူးကဆက်ပြောပါတယ်ဒီတို့လူထုကိုခုလိုမျိုးနဲ့မိရှုတာတွေမြစ်ဆက်တာတွေဒီတို့လူထုကိုစိတ်နာအောင်လုပ်တဲ့ပြူဟာကတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အဲတော်လန်ကြီးကိုအတွန့်ချေစေတဲ့အဲဒီလုပ်ရတခုဖြစ်တယ်လို့ကျွန်တော်သုံးသပ်ပါတယ်။ဘာကြောင့်လဲဆိုတော့ပြည်သူလူထုအားလည်းပဲမင်းရှုလို့ဒီတော်လန်ကြီးမလုပ်တာမဟုတ်ဘူး။မင်းရှုလေလေဒစီလေလေနစ်စစ်လေလေပြည်သူလူထုတရားလည်းနဲ့ကြိုင်မှတော်လန်မှာပုံမှန်များလာမှာဖြစ်ပါတယ်။လက်တလို့ကတော့ဒုက္ခတော့ရောက်မှာပါ။ဇာနရိခာတွေပြတ်တာတွေဆက်ဆက်အရာရာခက်ခဲတော့ရှိမှာပါ။ဒါမှဒါကတော့အတော်လည်းဆိုတာကတော့အလုံးကတိတိတာဖြစ်ပါလေပစ္စည်းတိတာဖြစ်ပါလေအကြောအရာကိုကြောက်ပြမအတော်လည်းရဲ့အဖွဲ့အစည်းတွေကိုထောက်ပံ့တာဒီနောက်ကိုတိုင်တော်လည်းရဲ့လုပ်တာတွေကရက်တတ်မှာမဟုတ်ဘူးစစ်တကအာနာသိမီနောက်စကိုင်းတိုင်းအတွင်းမှာစစ်ကောင်စီနဲ့သူရဲ့လက်အောက်ခံအဖွဲ့အစည်းတွေရဲ့မြေရှုပ်ဖြစ်စီမှုကအများဆုံးဖြစ်ပြီးအခုနှစ်နွေမာလကုန်အထိနေပေါင်း 28,000 နီးပါးဖြစ်စီခံခဲ့ရပြီးအရက်သားပြည်သူတွေလည်းနေရဲစွန့်ခွာတင်းရှောင်နေကြရပါတယ်